house I built. Maybe the town went down. Didn't even put up a fight. They didn't even make a sound. I found a way to let you in, but I never really had a time. Standing in the light of your halo, I got my angel now. It's life I've been awakened. Every rule I had to break it. The risks that I'm taking, I ain't never gonna shut you out. Everywhere I look in now, I'm surrounded by your embrace. Oh, baby, I can see your halo. You know you're my saving grace. You're everything I need and more. It's written all over your face. Oh baby, I can feel. Had to break it. If the risks that I take, I'm never gonna shut you up. Everywhere I'm looking now. ใช่สัตว์ดิแล้วกูจะบอกอะคุရှင်ပြန်သွားတဲ့ဘယ်တွေကိုဘယ်လိုမြင်လဲဗျတော်ရီတော်ရီတအားအော်နိုင်တာပဲဘီယွန်ဆေတချို့အဲ့ဒါအဲ့နှစ်ယောက်လုံးအရင် appreciate လုပ်ပါတယ်ဆိုတာတကယ် totally perfect အရင်ကညီမလည်းအရင်စူးစမ်းရတယ်ဒါပေမဲ့ဘယ်လိုဖြစ်လဲဆိုတော့ main ကလေးတချင်းကွာ main ကလေးတချင်းဆိုညီမဒီဟာကိုလုံးဝ โอ้อปายโซไลน์ไนน่าปฏิญาณไม่ใช่ปฏิญาณเสียตอรี่ด้วยตอรี่ยังอันเนี่ยเหมือนไอ้ทะจีนดิทะจีนอ่ะだใบแม้ยังอ๋อสู่เลยโซจนตอรี่ก็ปูใจไอ้ทีเจมาโอเคเออโคลินเนี่ยอเมียนเลยดิจมาโกกองนี่ก็เลยซึ้งซ่าเนี่ยเอา တခုလေးပဲနည်းနည်းလေးပဲအရာတက်တာဒါညီမဝဲအဲ့ဒါစင်တခုလေးမနိုင်မနိုင်တဲ့ဟာတွေလောက်တယ်အစင်းလေးတခုမှာအဲနည်းနည်းလေးပဲအရာတက်တော့ဟောဒီလားအဲ့အရာလေးတခုပဲအားလုံးအစင်ပြေတယ်တကယ်လို့လားအားနားလေးမှာလည်းအရန်ချုံးမိတ်အစင်ပြေပြီးတော့အရန်မိုက်နေလေတကယ်မှာလုံးဝစားတူပဲ 50%ကိုမြင်ဖို့ပဲရွေးချယ်ပါဆိုရင်တော့ကုတော်ဒီကိုရွေးချယ်ခြင်းတယ်ဒါပေမဲ့ညီမအနေနဲ့အခုလို့မြင်လာတဲ့ ဟန်အခြေချင်းတွေကိုဆက်စူးစမ်းပြီးဆက်ပြီးအိမ်မက်မက်ပါကျေးဇူးပါနော်โอเคကျွန်တော်ရဲ့နေပြတော်သူဖြစ်တဲ့ဒီနီခင်ဆိုရဲ့အခုရှင်ပိုင်သွားတဲ့ဗီဒီယိုအမြင်လေးသိကြပါတယ်ကိုတော်ရီကတော့ပထမတစ်ခေါက်သေးပါ main main ကလေးတစ်ချက်တွေကိုပဲအမြင်ဆိုသွားတာလေဆိုတော့ခုတစ်ခေါက်မှာလဲဟေလိုတန်ကြားတော့
ောင်းမြဲနဲ့ကောင်းမယ်ဆိုတာနေယုံကြည်ပြီးသားညီမလေးရကြတော့အမနာမြုံရရင်ဆက်တက်လာချင်းမှာသွားပြီးကိုတော်ဒီနဲ့တော့တွေ့ပြီပေါ့အမအရင်စိတ်ပူတာပေါ့နော်ဘလူးဘလူး struggle လုပ်မလဲပေါ့ဟဲ့မထွက်လာတဲ့ဒီ complain အတန်လေခနာကုန်းနဲ့တော့မလိုက်ဘူးတကယ်အဲဘယ် complain ညီမလေးထုတ်သွားတဲ့ဟိုဘယ်ကောင်ထုံးဆိုရင်တကယ်ဟိုဟိုဘိုက်ထဲကနေထွက်လာရဲ့အတန်လေးပဲတိလားဟိုမတို့မထုံးနိုင်တဲ့အတန်လေးတော့ကြားရတယ်ရှေ့ပိုင်းနေဆိုလေတော်တော်ဒီကြတော့ body နဲ့လိုက်တယ်ဗောပြောတဲ့အတန်အဲ့လိုပြောချင်တာလားပေါ်ရဆရာမိမကြီးတောက်လို့ပဲသူဆိုနေရလေရင်နဲ့ကသူတက်လာပြီဆိုမိမတချင်းနေကြားရမယ်ဆိုတာဒါဟို expect လောက်ထားပြီးသားလေနှစ်ယောက်ဆိုညီးပြော့กว่าနောက်တစ်ခါတော့ပြန်လာထအောင်ကျွန်တော်တကယ်ပြောတာနင်းနေမောရသေးဘူးဟုတ်ကတော်ဒီဆိုရင်တကယ်ကိုအရန်အနေများတဲ့ head voice တွေကိုထုတ်သွားတာကွာဒါဟိုထိတ်တရားရောက်ပြီးတော့ပြန်တော့အရန်ကိုလိုက်ဖက်တဲ့ဒီညီမနိုင်ငံမှာတစ်ခါကြားရခဲ့တဲ့အတန်ပေါ့နော်မြောင်ဆုံးတကယ်ကြားခဲ့တဲ့အတန်တွေကိုကြားခွင့်ရတဲ့အတွက်ဒီနေ့မှနည်းနည်းတကယ်သိပြောပြီဒီနေ့တည့်ရက်အတွက်ပါသိပြောပြီဆိုတော့ဘယ်နဲ့ကြားပေါ့လားမနက်ရက်တကယ်ကြားနေတဲ့ The Voice ရဲ့အနစ်အရသာပေါ့နော်တကယ်ဟိုဒီနေ့ battle မှာတွေ့ခွင့်ရတဲ့အတွက်အရန်ကျေးဇူးတင်ပါတယ်ဒီနေ့တော့မရွေးချယ်ပြရစီနဲ့ကိုတော်ဒီလည်းတိတ်ကိုကောင်းလို့ညီမလေးကလည်းတကယ်ဟိုဟိုဘလွဲဖြစ်ဖြစ်ဒီမှာပြုတ်ပဲပြုတ်တော့သွားအပေါ်ပဲ live show ပဲ power power ညီမလေးကထွန်းတောက်လာမယ်ငွေကြေးဝင်มาပဲကိုတော်ဒီလဲငွေကြေးဝင်มาပဲနေအဲ့လိုပဲပြောပြစေ Okay ကျေးဇူးတင်ပါတယ်တန်တာတန်တာကျွန်တော်တို့နှစ်ယောက်ရဲ့ story လေးကိုအရင်ပြောပြခြင်းလဲ Okay ဟုတ်ဘယ်လိုလဲဆိုတော့တော်ဒီကိုကျွန်တော်တို့သူ့မှာတော့သုံးမဆိုရတယ်တော့တဘောကြတယ်အဲ့မှာโอเคလှဲ့တယ်ပြီးတော့ချိန်မှာအားလုံးလည်းမသိဘူးလည်းကြားလည်းမသိဘူးဆိုလို့ရသေးလားဘာဆိုလို့ရသေးလဲဆိုတဲ့အချိန်မှာသူပြန်တော့စင်တလီယာလေးစီယာအဲ့မှာဖြုတ်သွားတာဟာโอเคဒါငါကြိုက်တဲ့ဥစ္စာပဲโอเคသူ့ဟိုအရည်စိုးခိုင်းမယ်ပေါ့နော်ဒါပေမဲ့ကျွန်တော်လူတွေတွဲကြတယ်โอเคတော်ဒီနဲ့တော့ကတ်ကြည့်လိုက်မယ်ကွာဆိုပြီးတော့ကတ်လိုက်တဲ့အချိန်မှာတချင်းတွေလှုပ်ကြတယ်ရှေ့မှာတွဲလှုပ်နေတဲ့အချိန်အပြင်ကနေအတန်ကြားသူတို့အပြင်မှာကျင့်နေတယ်တမအလုံးကဂျုတ်လုံးဝကျွတ်သွားတကယ်ပြောတာထင်တာတော်ဒီမိမသချင်းဆိုတော့တခါလဲအဲ့လိုကွဲပြဲနေအောင်သူအော်မယ်လို့ထင်တာအဲ့မှာသူ့နောက်ကနောက်တစ်တန်ဝင်လာအဲ့ထဲကကျွတ်စင်ဖြစ်သွားတာအဲ့တော့ဘသူ့ကိုကောင်းတယ်လို့မပြောချင်ဘူးနှစ်ယောက်လုံးကောင်းပါတယ်ဒါပေမဲ့ထုံးစံအတိုင်းတယောက်ပဲရွေးရတော့မယ်တယောက်ကိုပဲရွေးရမှာဖြစ်တဲ့အတွက်ဝမ်းသာစွာစိတ်မကောင်းစွာနဲ့ကိုရွေးပါမယ်တယောက်တော်ဒီတော်ဒီလက်ခုပ်ကနေကြဲကြဲလေးကြားချင်ပါတယ်ဗျာဒီကနေ Okay ဒီကနေစနေโอเคแกดีတော့အနိုင်ရတဲ့တော်လည်းအနိုင်ရရှိသွားပြီအဲ့တော့ရှုံးနေတဲ့ပုံမှာလေဒါခံစားမနေစေချင်ပါဘူးကိုရီးယားရဲ့နီးပြတွေပြောသလိုပဲဒါကတော့အရှုံးမဟုတ်သေးပါဘူးအဲ့တော့အခုနီးပြတွေပြောသွားတဲ့ထဲကညီမလေးဘလိုမျိုးတွေကိုမှတ်သားရလိုက်လဲပြီးတော့တစ်နိုင်ငံလုံးကကြည့်နေတဲ့ပြည်သက်တွေကိုညီမလေးခုဘာပြောကျင်သေးတယ်ဆိုတာလေးကိုသိချင်ပါတယ်ဟုတ်ညီမအမြဲတမ်းအပိထောင်ပန်းတဲ့ညီမရဲ့မိသားစုဝင်တွေညီမရဲ့ဆွေမျိုးတွေအတွက်ကျေးဇူးတင်တယ်ပြီးတော့ဒီမှာအပိရဲ့ပရိသတ်လည်းကျေးဇူးတင်တယ်ပြီးတော့အရန်အရေးကြီးတဲ့coach ဖြစ်တဲ့ကိုအရန်ချောင်းလည်းအရန်ကျေးဇူးတင်တယ်ပေါ့နော်ညီမ blind audition ကလေးကညီမကိုဆွဲခေါ်တယ်ပြီးတော့တင်တဲ့အချိန်တွေဆိုလို့ရှိရင်လည်းဘာလို့အပ်တယ်ဆိုတာလို့အမြဲတမ်းပြသပေးတဲ့အတွက်ကြောင့်ကျေးဇူးများတင်တယ်ပြီးတော့အခုဒီရဲ့အဆင့်မှာလည်းပေါ့နော်ဒီမှာပါရီလိုအပ်လဲဆိုတာအကုန်လုံးကိုအဲထောက်ပြပြီးတော့ပြောပြပြီးတော့သင်ပြပေးရတဲ့ coach လေးရောက်လို့ကျေးဇူးအများကြီးတင်ပါတယ်။အပိရဲ့လူများအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။ဒီမှာကလေးလေးတဲ့ share ဝင်နေတဲ့လူပညာလမ်းကြောင်းမှာပြန်လည်ပြီးပြောချင်ပါတယ်။ကျေးဇူးပါ။လက်ခုပ်တန်ကြဲကြဲလေးနဲ့အကုန်ပြည့်စုံချင်ပါတယ်။ရန်ချင်းစွာရန်ကောင်းတာပဲ။ဒီမှာစကြဝဠာနော်။
်ဆက်နေလောက်ပါ Thank you.